အားလုံးပဲမင်္ဂလာပါ mytv မြန်မာမှာပြန်လည်ကြိုဆိုပါတယ်ကျွန်တော်တို့ရေဘော ED ပါဟုတ်ကဲ့ကျွန်တော်တို့ဒီနေ့စနေနေ့မနက်ပိုင်းအစီအစဉ်စပါမယ်ဟုတ်ကဲ့ပါအားဆိုရင်ကျွန်တော်တို့ထုံးစံတိုင်းပါเนาะရရှိလာတဲ့သတင်းလေးတွေစုစည်းပြီးပြောပေးပါမယ်အဲပထမအဆုံးသတင်းကတော့ဘဏ်ကိစ္စတွေပေါ့เนาะအဲဆယ်ရက်နေ့ကအစည်းအဝေးလုပ်တဲ့နေရာမှာဘာတွေထူးရလဲဆိုတော့ထုံးစံတိုင်းပါเนาะစစ်တပ်ကတော့စစ်တက်ခြင်းစစ်တက်အကြံပဲကြံတာပေါ့နော်ဒါချင်းချောင်းမယ်ချင်းချောင်းမယ်အေးယူမယ်ဖတ်စားမယ်ဒါပဲဒါသူတို့လုပ်နေကြအလုပ်ပဲနော်တိတ်ထူးထူးကြတော့မဟုတ်ပါဘူးနော်မင်းတို့ဒါတာမလုံးနဲ့ကွာမင်းတို့အဲ့မလုံးနဲ့မင်းတို့အဲ့လုံးလို့ရှိရင်မင်းတို့ငါတို့ကောင်းနေအေးယူမယ်ဒါပဲပေါ့နော်အဲ့တော့ဘယ်သူကပြောတာဆိုအောင်လင်းထွေးရပြောတာနော်အောင်လင်းထွေးရကျန်းဖတ်စစ်ကောင်စီရဲ့အတွင်းအောင်လင်းထွေးရကျွန်တော်တားတက်တာပေါ့နော်သူကဘာကိစ္စတွေဒီငွေကြေးကိစ္စတွေသူတားကြွတာပေါ့နော်စစ်တက်ကောင်နေသူတို့ကDSC ကြောင်းစင်းအကုန်တက်သွားပြီအကုန်တက်သွားပြီအဲဆယ်ရက်နေ့ကနေပြီးတော့မှာဒါအစမ်းမစစ်ကောင်စီနဲ့ပုပ်လိကပန်ပိုင်ရှင်တွေတိတ်ဆုံဆင်မှာဒီ online တွေ့ကနော်ချင်းချောက်တယ်ဘယ်လိုချင်းချောက်လဲဆိုတော့အဲဘန်လုံးအဲပုပ်လိကပန်များကတဲ့စီဝါရေးလေဝကြီးအုတ်ချင်းတဲ့ဈေးကစားခြင်းတွေတဲ့ပြုလုပ်လို့ရှိရင်တဲ့ဥပဒေအရအေးယူမယ်နော်ပန်များရဲ့စီကံချိုးဖောက်အဲစီကံဖောက်ပြမှုများကတဲ့စီဝါရေးမူဝါဒကိုထိခိုက်တယ်လို့စစ်ကောင်စီကချင်းစစ်ကောင်စီကချင်းချောက်တယ်ပေါ့ဗျာစီးပွားရေးမူဝါဒကိုထိခိုက်တယ်တဲ့နော်ပြောတော့ပါတယ်ဈေးကွက်စီးပွားရေးဟာအဲစီးပွားရေးလေဝကြီးအုပ်လို့ရှင်ဟာဈေးကစားလို့ရှင်ဟာအေးယူမယ်ဈေးကွက်စီးပွားရေးမှာတော့ဈေးကစားမှာပေါ့နော်စီးပွားရေးလေဝကြီးအုပ်မှာပဲဒါဖွင့်ထားတဲ့ဈေးကွက်စီးပွားရေးဖြစ်တဲ့အတွက်သူကတော့သူ့ရဲ့နော်သူ့ရဲ့စီးပွားရေးတိုးတက်ဖို့အတွက်သူရဖို့အတွက်စီးပွားရေးသမားတော့စီးပွားရေးအမြင်နဲ့ချမှာပဲလေဝကြီးအုပ်မှာပဲနော်သူရတဲ့လောက်သူကယူမှာပဲဒါကတော့စီးပွားရေးသမားအဲ့ဒါကိုဘယ်လိုထိန်းချောင်းလဲကိုယ့်ဘက်ကထိန်းချောင်းနိုင်တဲ့အင်အားရှိအောင်တည်ဆောက်ရတယ်နော်ကိုယ့်ဘက်ကထိန်းချောင်းနိုင်တဲ့အင်အားမရှိဘဲနဲ့ဒီလိုမျိုးတွားပြီးတော့မှအမိန့်နဲ့နော်အမိန့်နဲ့အဲ့လိုမျိုးတွားချင်းချောင်းရင်တော့ဗန်ဒီဒုက္ခရောက်နိုင်မယ်နော်ဗန်ဒီဒုက္ခရောက်ရင်ကျွန်တော်တို့ပြည်သူတွေငွေတွေဆုံးရှုံးနိုင်မယ်နော်စစ်ကောင်စီကဖျက်ဆီးနေတာဗျာနော်ဖျက်ဆီးနေတာဗန်စနစ်ကြီးတစ်ခုလုံးကိုဖျက်ဆီးပြနေတာပေါ့နော်အဲ့တော့အခုပြည်သူတွေကငွေထုတ်တယ်ထုတ်လို့မရဘူးဗျာနော်အဲ့ဈေးကစီးပွားရေးပါဆိုနေပါပဲစီးပွားရေးလေဝကြီးအုပ်တာအဲ့ဆိုလို့ရှိရင်လည်းဟိုဆိုရှယ်လစ်စနစ်ပြန်သွားပါတော့ပြန်သွားပြီးတော့စီးပွားရေးဘယ်ကောင်းမှလေဝကြီးမဟုတ်နဲ့ကွာမင်းတို့ဒီလောက်ပဲရမယ်ကွာနော်ဒီလိုလုပ်လေအဲ့လိုလုပ်လေဟာလားဒါမှမဟုတ်ပြည်သူပိုင်းသိမ်းလိုက်အကုန်လုံးသိမ်းပြီးတော့မှတပြေးညီလို့ချလုံးနိုင်လားအဲ့အဲ့လိုရှိရနော်အဲ့တော့ပြောတော့အဲ့ဈေးကစီးပွားရေးစနစ်တဲ့နော်လေဝကြီးအုပ်တော့လက်မခံဘူးအဲ့ထဲကမှားနေတယ်နော်လေဝကြီးကအုပ်မှာပဲကျွန်တော်လည်းစီးပွားရေးသမားဆိုကျွန်တော်လည်းရသလောက်လေဝကြီးအုပ်မှာပဲဒါကိုလာပြီးရေးယူမယ်ဆိုတော့သေးလိုက်ပေါ့နော်ဒီကောင်လေးကဒါအတက်နေတယ်နော်အဲ့တော့ဘန်နီကတော့ပြဿနာတက်ပြီဘန်နီကတော့တေချာပြဿနာတက်နေပြီအဲ့ဒီကဘယ်သူတွေပါလဲဆိုတော့အဲဆရာကြီးတွေပါတာပေါ့နော်အောင်လင်းထွေးတို့နော်နောက်ရေးဝင်းဦးတို့ပြည်ရေးကြီးကယာပြေးတို့ဆရာကြီးတွေပေါ့နော်ဟိုစစ်ယူနီဖောင်းတဲ့ကောင်တွေငွေကြေးကိစ္စရဲ့ဒါကြွန်းတဲ့ကောင်တွေနောက်တန်းဆိုရင်ဥက္ကရဘူဝံဥက္ကရတန်းဆိုရင်နော်နောက်ဒေါ်လာကြီးကြဲ့ဥက္ကရညူစောတဲ့နော်ဥက္ကရညူစောတဲ့နော်ဆရာကြီးကြီးနောက်ပုဂ္ဂလိကဗန်ဥက္ကရနဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံနေအဲ့တွေ့ဆုံမှုမှာအဲ့လိုချင်းချောက်တယ်ပေါ့ဗျာအဲ့တစ်ဖက်ကအဲ့လိုချင်းချောက်တယ်ငွေတွေကထုတ်မရဘူးနော်ငွေတွေကထုတ်မရဘူးငွေတွေကဘယ်လိုထုတ်မရလဲဆိုတော့ကျွန်တော်တို့ဟိုလောက်ကဇူလိုင်2ရက်နေ့ကနော်အဲ့ဘောဗန်ပုဂ္ဂလိကဗန်ပိုင်ရှင်နေဗန်ခုနှစ်ခုပေါ့နော်ဘာဘာရှင်တွေကအိမ်ရာချင်းငွေနဲ့ပတ်သက်ပြီးတော့မှသူတို့ဘူပန်းတက်မှတ်ထားတဲ့အားနဲ့ပို့ပြီးချေးရဆိုပြီးတော့မှအဲခေါ်ယူစစ်ဆေးတဲ့နေပေါ့နော်အဲ့ဒီမှာငွေထုတ်တဲ့လူတွေကအစုပြုံကြိတ်တူတူထုတ်တော့တာတွားမလှုပ်နဲ့ဘန်နီဆိုတာကအထီးကိမ်းမခံဘူးနော်အဲပြည်သူရဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်နေတယ်ပြည်သူတွေဆိုတာကလည်းဒါကိုယ့်ရဲ့ပိုင်ဆိုင်မှုထိမှာတော့ကြောက်ကြတာပဲအဲ့တော့မကြောက်နဲ့ပြောလို့မရအောင်ဘာလုပ်လိုက်မယ်ဆိုတာပြောလို့မရအောင်ယုံကြည်စရာကောင်းတဲ့အတိုင်းဝိုင်းမဟုတ်ဘူးနော်စစ်တပ်ကနော်အမျိုးမျိုးပြည်သူငွေမဲတွေဖြစ်အောင်လုပ်တယ်။နော်ဘန်တွေပိတ်သိမ်းတယ်ဒါမျိုးတွေကအခုအရင်ကကြုံခဲ့ပြီးသားတွေနော်။အဲပြည်သူကကြောက်တယ်။ကြောက်တော့ကိုယ်မှထုတ်เสียရှိတဲ့ငွေစုပြုံထုတ်တယ်နော်။ထုတ်တော့အဲဇူလိုင်လ2ရက်နေ့မှာ special ban account တွေကိုတစ်ခုကို350တိထုတ်ခွင့်ပေးတယ်။3ရက်နေ့ကျတော့330 4ရက်နေ့ကျတော့4ရက်နေ့5ရက်နေ့အဲအဲကျတော့ပြောင်းသွားပြီတပတ်ကို320အဲဒီနောက်မှာ8ရက်နေ့ကနေစပြီးမှတပတ်ကိုငွေချက်10,000ကနေပြီးမှ320အဲ့ဒါအများဆုံးပဲထုတ်ပေးတယ်။နောက်တစ်ခါ9ရက်နေ့မှာကမ္ဘောဇားဘဏ်က special ban စင်းတွေကို ban special account ban စင်းတွေကိုပေါ့နော်9သိန်းပဲထုတ်ပြီးတော့နော်9သိန်းပဲထုတ်ပြီးတော့နောက် ATM တွေမှာလည်းဒီငွေသားထုတ်ယူမှုအားလုံးကိုလုံးဝကန့်တတ်ပလိုက်တယ်အဲ့လိုနေထားမျိုးတွေဖြစ်လာတယ်ပေါ့နော်
အဲ့တော့လူတွေကလည်းငွေရထုတ်လို့မရတော့ထုတ်လို့မရတော့တဲ့အခြေအနေမှာဘာပြောလဲဆိုတော့ဘိုးဘံကကလင်ကကျစ်နော်ဘိုးဘံကလင်ကကျစ်ပြောအောင်မယ်နော်ဒီလိုပုံပြူကဗန်များမှာတဲ့ငွေသားပြက်လက်မှုနဲ့ငွေထုတ်ယူမှုကန့်သတ်မှုအကြီးကျယ်ပေါ်နေတဲ့အချိန်မှာဘိုးဘံကဒီ special account ဗန်စင်းနေအနေနဲ့ငွေသားထည့်သွင်းထားတဲ့ပမာဏအတိုင်းထုတ်ယူကတစ်ခုတ်ယူနိုင်ပါတယ်တဲ့နော်ပြောင်းလဲပြောင်းစားတယ်နော်ပြောင်းလဲတာနော်ပြောင်းလဲပြီးတော့တည်င်းထုတ်တယ်နော်အဲ့ဒါကိုအကြမ်းဖက်စစ်ကောင်စီဒါဘိုးဘံရဲ့ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ကနော်ဒါသူတို့အကြမ်းဖက်စစ်ကောင်စီထုတ်ကလင်ကချင်းမီဒီယာနေပြီးတော့အဲ့လိုလိန်နေကလင်ကချင်းမီဒီယာလဲနာမည်ကလည်းကလင်ကချင်းမီဒီယာတည်င်းထုတ်တာလဲကလင်ကချင်းတည်င်းပဲထုတ်တာပေါ့နော်အမကမြေပြင်မှာကဖြစ်နေတာအဲ့ဒီခုနကျွန်တော်ပြောသွားသလိုနော်သိန်း90နေတဖြည်းဖြည်းရောက်သွားခုနောက်ဆုံး9သိန်းပဲဖြစ်တော့တယ်နော် ATM နေလည်းကန့်တက်တာအဲ့တော့ဘဏ်ဒီမှာလူတွေကကြက်ထားဘဏ်ကြက်ထားအဲ့ဒီကြက်ကဘယ်လောက်ထိလာထားလဲဆိုလို့ရှင်အခုဒေါ်လာဈေးတက်ပြီရွှေဈေးတက်ပြီဒေါ်လာဈေး4800ဖြစ်သွားပြီအခောက်ရွှေ58သိန်းအဲ့တော့ဟိုတခါကျော်စိုးပြောသလိုပဲကျော်စိုးကြီးနော်မင်းဖေးတက်ရောက်သွားရင်နော်ဟာမင်းဖေးတက်ရောက်သွားရင်နော်58သိန်းဆိုအဲ့တော့ကျော်စိုးမင်းပြောတဲ့နေရာပြန်ရောက်လာပြီနော်အဖိုးတွေအဖွားတွေအသက်လာတော့မှာဟာလားအဲ့ဒါပဲနော်ကျွန်တော်ပြောပါတယ်ဗန်ဒီသွားမထိနေဗန်ဒီသွားထိလို့ရှင်ပြဿနာတက်လိမ့်မယ်ကိုကဒီဗန်ဒီကိုထိန်းချောင်းနိုင်တယ်ကိုမှာအင်အားရှိအောင်လုပ်ရတယ်နော်လက်ကရေရှင်းမရှိဘဲအတိုင်းမီတက်အောင်ချောအကုန်လုံးပြန်ပြရဖြစ်ကုန်မယ်နော်အဲ့ဒါကြောင့်ဟိုမှာဒီနေ့အဲဂျမ်ပတ်စစ်ကောင်စီကတဲ့ဂျမ်ပတ်စစ်ကောင်စီကအဲတိုင်းပြည်ကိုမထိန်းနိုင်တော့ပဲတိုင်းပြည်ကိုသူကိုယ်တိုင်ဖျက်ဆီးနေတယ်လို့ဒါမြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးအထူးကိုယ်စားလှယ်တွန်အမ်ဒရူးကနော်ထိုင်းနိုင်ငံအမျိုးသားလူမျိုးရေးကောင်စီရဲ့ဂျာတာရီနီကတွေ့ဆုံတဲ့အချိန်မှာဒါပြောလိုက်တယ်ပေါ့နော်အဲ့တော့စစ်ပွဲမှာရှုံးနေလာတဲ့ဂျမ်ပတ်စစ်ကောင်စီကကြောင်းနဲ့ဆေးရုံနဲ့ဘာသာရေးအဆောက်အအုံတွေကိုတိုက်ခိုက်ကြတယ်များလာတယ်တဲ့အရက်သားတွေကိုရှုံးမဲမေးပြီးတိုက်ခိုက်နေတယ်တွန်အမ်ဒရူးကဝေဖန်ပါတယ်တဲ့နော်အဲ့တော့ဒါကဆေးရည်နော်ဒါဆေးရည်အခုပြည်သူကနှိမ့်ဆက်နေတာဒီဗန်ကိစ္စတွေကနော်အဲ့တော့ဖျက်ဆီးနေတာပေါ့ဗျာအကုန်လုံးတိုင်းပြည်လုံးဖျက်ဆီးနေတယ်ကောအဲ့လိုနေတာကိုတွေ့ရတယ်ပေါ့နော်။ဗန်နေကတော့ကျွန်တော်ပြည်သူကနေစင်နေအမြတောကနေနေပြီနော်။တောကနေပြီ။အဲ့တော့ဘာပဲဖြစ်ပြစိတ်မိပြီးခံရပြီပါနော်။စိတ်မိပြီးခံပါ။ကျွန်တော်တို့လည်းတတ်နိုင်ဆုံးဒီပွဲသိမ်းအောင်နော်အသက်တွေဘဝတွေအများကြီးရှင်းပြီးတော့လုပ်နေကြပါရနော်။ပြည်သူတွေအတွက်တကယ်ကိုစိတ်ချမ်းသာအောင်ကျွန်တော်တို့တိုင်းပြည်ကဘာဖြစ်လို့ဒီလောက်ထိကတ်ဆိုးတွေစိုက်နေမှာလဲနော်။ဒီလိုလူမျိုးတွေဘာလို့ကျွန်တော်တို့တိုင်းပြည်ကလာမွေးဖွားရတာလဲမသိဘူးနော်။အဲ့နောက်ထပ်တရင်တစ်ခုကတော့စစ်သားတွေကိုတဲ့တနက်ပြတ်တက်ရုံအစဉ်အရေးပေါ်တင်တန်းပေးပြီးရှေ့တန်းပို့တယ်ပို့မှာပဲနော်ဒါကတော့ပို့မှာပဲအဲ့တင်တန်းကဘလောက်ပေးလဲဆိုတော့အခုမွန်ပြည်နယ်တံပြူစရက်နော်တောက်တက4ပေါ့နော်မနစ်တန်းမြင့်အမှတ်4တန်းမြင့်4ကျင်းအကြောင်းအဲ့တော့ဘလောက်ပေးလဲဆိုတော့ဂျွန်လာ28ရက်နေ့ကနေပြုတ်လုခဲ့တဲ့နော်28ရက်နေ့ပြုတ်လုတင်တန်းစင်ကာလာပါရက်20လာနော်အရက်20ပဲကြာတယ်နော်ရက်20ပဲကြာတယ်ဧပြီလ10ရက်နေ့မှာစပြီးเนาะပြည်ရဲစပြီးတင်တန်းဖွင့်တယ်ဂျွန်လ28ရက်နေ့မှာတင်တန်းဆင်းတယ်ရက်20ပဲကြာတယ်โอเคအဲ့ဒီကောင်တွေကအဲ့ဒီလူတွေကရှေ့တန်းထွက်ရပြီဆိုတော့တွားယူဖို့ပြဘာမှစစ်ပညာတတ်တာမဟုတ်ဘူးတနက်ပြတ်တက်ရုံနဲ့စစ်တိုက်လို့မှမရတာเนาะမိန်နာခံမှုတွေရှိတယ်အစင်းစင်းဒါတွားမဲ့အရာတွေအများကြီးရှိတယ်စီကန်းတွေရှိတယ်တနက်ကင်တွေပြတ်တက်တနက်ကိုကင်တွေပြီဆိုရဲတနက်ပေါ်မှာလိုက်နာမယ်စီကန်းနေရှိတယ်။နောက်တက်စုအဆင့်တက်စိတ်အဆင့်တက်စိတ်အဆင့်ဒါစစ်စင်ကြီးခြေတိုက်ခံွားတွေဒါတွေတင်ရမယ်အများကြီးပေါ့ဗျာနော်။နောက်ဥပဒေတွေနော်ဒါတွေတင်ရမယ်အဲ့တော့ဘာမှမသိဘူးအဲ့တော့ဒီကောင်တွေကတနက်ပဲပြတ်တက်မှာကိုယ့်အတက်ကိုကိုယ်ဘလို့မွေးရမလဲဆိုတော့သူတို့နားလည်းမှာမဟုတ်ဘူးနော်စစ်ပွဲမှာအဲ့တော့ဘာလုပ်ရမလဲဆိုတော့ကိုယ့်အတက်ကိုကိုယ်အဲမွေးဖို့တော့ကထွက်ပြေးလည်းကြเนาะဒါပဲရှိတော့တယ်အခုကျွန်တော်တို့လာပြီးတော့ပြောနေတဲ့လူတွေရှိတယ်เนาะအာကိုကြီးတည်ရဲ့ဒီလိုလိုပဲတဲ့ကျွန်တော်မိတ်ဆွေပေါ့เนาะမိတ်ဆွေရဲ့သားပေါ့အာအခုရှေ့တန်းပါသွားပြီတဲ့ရန်ပါသွားဆိုတော့အဲဘယ်လိုထုတ်ပေးမလဲတဲ့ထုတ်ပေးပါအောင်ဟာကျွန်တော်အဲ့လိုတွေလာပြောတာရှိတယ်เนาะအဆက်အသွယ်တွေပဲရှိလာပေါ့เนาะအဲ့လိုနေသားမျိုးတွေဖြစ်နေတယ်အဲ့တော့ကျွန်တော်လည်းပြောလိုက်ပါတယ်သက်ဆိုင်ရာเนาะဒီဆက်ရာဖွဲ့စည်းတွေရှိပါတယ်ဆက်သွယ်ပြီးတော့မှเนาะဆက်သွယ်ပြီးတော့မှအဲကိုတာကိုလွတ်အောင်လာရုံခိုင်းလို့เนาะဒီနေ့ညနေသတင်းတွေထဲမှာစိတ်ဝင်စားစရာအကောင်းဆုံးသတင်းကဝညနေပိုင်းပေါ့เนาะမနေ့ကညနေပိုင်းပေါ့เนาะကျွန်တော်ကတော့ဒါမနေ့ပိုင်းဖြစ်သွားတော့အဲစိတ်ဝင်စားစရာအကောင်းဆုံးသတင်းကဝပဲเนาะဝသတင်းပေါ့เนาะတ
ตายแอมอยู่บ่เด้วอเตอร์ฟอลเนี่ยญาวนวนยอกเนี่ยอยู่บ่าเด้ตายแอมอยู่บ่ว่าดิตุยสิญญุญญุไอ้ปาตุยสิญญุญญุตําบรอบ่เนาะตําบรอบ่วนยอกเนี่ยอยู่ท่าเลยสุดแล้วอาจารย์กูว่าเปลี่ยนบาสะสันยีเปลี่ยนบาสะสันยียงตาวนชื่อตัวอุญญีรังกะอดีปิ้วบอกบ่าเด้เนาะตายแอมอยู่เด้มาดาดาမျိုးမျိုးกันเดียวก็ပြောတော့เนาะตายแอมอยู่เด้มาเนี่ยสิตะปอสิตะปอตัดตัวเด้เนาะวาริมายีเด้นอกมาลาดีเด้มายีเด้อะแล้วไอ้ยุทธะม
lay sửa. Di chế biến là đấy bọn nó, xem nhau pre-bookari. Tại nhà bà cú mà là ông đã chủ trương cao gọi đi nè. Số yên đi chả đấy, thì ta khả năng nè. Cho nó luôn bị ta dù đi hết trong sự chả đi nè tu. Ta số yà lục khó đấy bộ nhá, số yà bộ tu. Ta số yà lục chỗ đấy bộ nhá. Nguyên yếu nhìn này, nguyên yếu nhìn này, nhìn này mình đâu mà nguyên yếu nhìn này rồi. Mà má đấy. Mùa là cho nó luôn bấm lại mùa ra bộ trên tàu mình đâu pre-bookari qua mùa này, lắc hàng mà hô bỏ vũ đấy. Tại nhà thì ta tin nhận ý chân yêu lưu là bị phát phát rồi lấy đấy. A chỗ xin mẹ lưu chồng chị và lưu nhìn em chỗ đấy bộ nó. Rồi quá đôi u sau này, ta bị đó giúp. นายไงซุยนี่นายกอมดิอฟิเอนซีซีโฟวินผิดเดตองตํารอนะเตียนะนี่มาไม่ตัดดีอ่ะรอถ้าโซนี่จ่าเราบ่เนาะอะแล้วตันยันมิวปาวินจิมาวูเว้เนาะลาชูนาดิตันยันมิวปาวินจิมาวูตันยันมิวไอ้อเปญบัดบ่เปียไอ้มาชีตะเมียตัดดิตะมาเลยเนาะไอ้รออ้ายมาว้ากะไอ้เนี่ยเอาเนี่ยวินอยู่เลยบ่เปียอะเนี่ยวินอยู่แล้วเสิกวินซาเตียกองเลยว้ากะถ้าเปียวอ่ะดูเลยจ่าเราบ่เนาะเมียเอาไหนกูเมียเอาเราเทคบุกองบุลุดาบ่ ตะเกเรงก็ดิว้ากูไอ้อุชุกุนยาดิตาก็ตัวฮุบปันขี้ไอ้เนี่ยมันมาขี้ไอ้บ่เนาะฮุบปันขี้ไอ้มาสู่ฮุบปันมิวเนี่ยไม้ม้อเหยบ้านวายเนี่ยนั่นติบ้านเราเนี่ยเนาะมันมาขี้ไอ้มันมาเหยนาฟันเหยปันซันอะไรสิเนาะดิตันยังก็จะเนาะลีลาจะเนาะตันยังก็ว้าไอ้กูไอ้อุชุกุดิตาเลยมันไม่เบามันเบาแล้วตัวอาจารย์เปล่าบ่เนาะว้าอาจารย์เปล่าดูดูว่าเบสุดเนาะเว้ยมีโรงงานเนี่ยอยู่เนาะฮุบกอนเลยเอ้ยอ่ะเนี่ยนี่เราฮุ
တိုက်တာပေါ့နော်ဆံပြုတ်တော့ပူပူလေးဒါကျွန်တော်အိမ်မှာပြုတ်ထားတာဆိုပြီးတော့အဲပြုတ်စီပြုတ်စီနေမချင်ပြုတ်မချီပြုတ်နေပေါ့နော်ကြောင်ချင်းပြုတ်နေအဲပြုတ်စီပြုတ်စီနေအဲ့ပူအားလုံးကြည့်ပြီးကြည့်ဘူးကြားမှာထင်ပါတယ်ဒါကျွန်တော်အိမ်မှာပြုတ်ထားဆိုပြီးတော့အဲ့လိုဖားထားတာဆိုတော့ဝါတော့ကြောက်တယ်ဗျာနော်ဝါတော့ကြောက်တယ်အဲ့တော့အင်းဟုတ်ပြီဝါနဲ့ဘယ်လိုညှိနှိုင်းနိုင်လဲမသိဘူးဝါတော့ဒါစင်ပတိုက်ဖို့ဗျာဒီမြို့ငင်းချမ်းကြီးအတွက်ပေါ့နော်အဲ့တော့တီအန်အန်လေးကမြို့ပါဝင်ချင်းမြို့အပြင်မှာရှိတဲ့ကောင်လို့ကောင်းကောင်းတမတမနေတော့နောက်ဆုံးပြလာရှိုးကြဝါမယ်နော်လာရှိုးကြဝါမယ်တန်ရန်နဲ့နီးစက်တဲ့တန်ရန်နဲ့နီးစက်တဲ့အတက်တွေအကုန်ကုန်ဝါမယ်ကုန်ဝါမယ်ဆိုလို့ရှိရင်အဲ့တန်ရန်ကပပြစ်သွားမယ်အလိုလိုနေရင်အဲ့တန်ရန်မြို့တွေမှာရှိတဲ့အဲ့ဂျက်ဖတ်စက်ကောင်စီအဲ့စစ်သားတွေတော့ပြန်တော့ဝါဒါပဲရှိတာပဲလူလူနေရင်တန်ရန်ကဝါရဒါအခုဘာပဲပြောပြောကျွန်တော်တို့ဒါမြို့တစ်မြို့ရတယ်လို့ပြောလို့ရတယ်နော်ကျွန်တော်တို့တိုင်းသားအဖွဲ့တွေကမြို့တစ်မြို့ဒါကြားသွားတယ်လို့ကျွန်တော်ယူဆလို့ရတယ်အဲတော့ထိန်လိုက်တာပေါ့နော်တော့ထိန်တဲ့သဘောအဲအဲ့လိုသဘောမျိုးလို့တော့ကျွန်တော်ကထင်တာပဲဟုတ်မို့တော့မသိဘူးပေါ့ဗျာနော်တို့တွေဘာတွေသိသိဆွေးနွေးလဲတော့မသိဘူးဒါပေမဲ့ဒီအချိန်မှာဒီလူကြီးကတော့နည်းနည်းထူးဆန်းနေပေါ့နော်ဗလိုင်းဗျာမျိုးပေါ်တက်ပြီးတော့ကားဆက်တစ်စီးနဲ့ဝင်ပြီးတော့မှနေရာယူလိုက်တယ်ကဲပြီးရောမင်းဘာပြောမလဲအော်နောက်တစ်ခုကတော့ဒီကျွန်တော်တို့ TNL လေးအဲအပိုင်းနှစ်ပေါ့နော်အပိုင်းနှစ်မှာကြောင်မဲမျိုးမှာဂျပန်စစ်ကောင်စီရဲ့အတရင်ပေးတွေရနောက်တခါမူရရန်ကားသူတွေရလက်နဲ့တရားဝင်လက်နဲ့ကင်ဆောင်တော့ပေါ့စာကစားရလက်နဲ့ကင်ဆောင်တဲ့လူတွေ180ဖမ်းမိတယ်ဗောနော်ဒါတော့ဒါတရားဝင်စုမှုကြီးအဖွဲ့အဲသူကရဲပါတခါတည်းပါလာတာဗျအမေအုတ်ချိုယူတော့တခါတည်းတိဆောက်ဖို့တွေရဲပါပါလာအဲဒီမှာရဲတွေဖမ်းလာတာနော်ဖမ်းပြီးတော့ဒီကောင်တွေစစ်ဆေးမယ်စစ်ဆေးပြီးအပြစ်ပေးမယ်ရေးယူမယ်အဲဒီထဲမှာမှစစ်ကောင်စီတရင်ပေး16ယောက်ပါတယ်နော်ဒီကောင်တွေကတော့မချောင်ဘူးဗျာနော်အဲ့တရင်ပေးတွေကလည်းတွေ့နေရတယ်နော်ဟို group တွေထဲမှာ group တွေထဲမှာတရင်ပေးတွေ screen shot လေးနဲ့ကျွန်တော်တွေ့နေတာတရင်ပေးတွေအဲဘယ်နေရာတော့ဖယ်သွားပါပြီဘာဖြစ်သွားပြီပေါ့ဗျာပြောနေတဲ့တရင်ပေးတွေဟို fiber အနေနဲ့တွေ့နေနော်အဲ့တော့ခွေးပြေးဝက်ပြေးပြရတဲ့ခွေးပြေးဝက်ပြေးပြရတဲ့နော် viewer မှုထွန်းထွန်းဟင်းကိုပေါ်မာတွေကအလေးပြုထားတယ်နော်ရှမ်းမြောက်တရင်နဲ့အဲ viewer အရစုခွာရစင်ဟာလောက်ပြန်နော် viewer အရမင်းတို့ viewer လည်းစုတ်ခွာ view ရတယ်မကုံတော့ဘူးလားမသိဘူးလားအေးဘောနေပြီးတော့ကြာမှာမင်းတို့စုတ်ခွာ view ကကုံပါလေလားနော် view ရစုတ်ခွာခြင်းနဲ့ရှမ်းမြောက်နောင်ချိုနော်66တုံးတက်ရင်ဒါတရဒါတရ66တုံးတက်ရင်စုတ်ခွာတာပါဘာလို့လဲဆိုတော့တဲ့ဒီဒုံးရင်တွေကိုဖြတ်စည်းပြီးမှအခွန်ချန်ပြီးစုတ်ခွာတာပါဒုံးရင်တွေမလို့ဘာမှတုံးလို့မရဘူးနော်ဘာ quality လည်းမမီဘူးနော်မလို့မင်းတို့ကဖြတ်အိုက်ကားကြီးမိချိုးပါဘာမှမဖြစ်ဘူးเนา
အခုံမဲခြံထားပြီးတော့ဆုတ်ခွာသွားတာပေါ့နော်အဲ့တော့ရှေ့တန်းဗျူဟာမူကြီးတော်ချက်ပြားတယ်နော်အဘဗျူဟာမူကြီးထွန်းထွန်းဟိန်ထွန်းထွန်းနေတကွာအရာရှိစစ်တွေအားလုံးအလေးပြုဂုံပြုကြပါစို့တဲ့နောင်တွင်နဲ့တပိုင်းတွင်ရင်မဲ့အမှတ်66တုံးတက်တိုက်ပွဲသူရဲကောင်းကြီးအဖြစ်မှတ်တမ်းတင်ကြံရင်းပြီဗျူဟာမူကြီးထွန်းထွန်းဟိန်ဗန်ပွေးကနေတောင်ခန်းကိုပြေးပါတယ်ဗန်ပွေးကနေတောင်ခန်းကိုပြေးတယ်အောက်ကိုဆင်းလို့မရတော့ဗျာဗန်ပွေးကနေကျွန်တော်တို့အောက်ဆင်ဝက်ဝင်ရှိတယ်ဒါပေမဲ့ဝက်ဝင်ရောသူတို့မဆင်းမပြေဝက်ဝင်ပြေးဒီကောင်းနေဒီကောင်းနေမှာတေးလမ်းပဲရှိတော့တယ်ဗျာဟိုက live ပြီးတော့ထက်ချက်မကွာ live ပြင်းပါလေမကွာဘူးလေဗျာအဲ့တော့ဗာလဲဆိုတော့ကျွန်တော်တို့တောင်ခန်းကဗန်ပွေးနဲ့ဆိုလို့ရှိရင်ကျွန်တော်တို့ရှေ့တောင်ယုံယုံပါရှေ့တောင်ယုံယုံတောင်ကျောတစ်ခုရှိတယ်အဲ့တောင်ကျောဖြတ်ပြီးတော့မပြေးရအဲ့တောင်ကျောဖြတ်ပြီးလို့ရှိရင်ဟိုကရောက်ရင်မြေပြန်ပြန်ရောက်သွားအဲ့မှာတောင်ခန်းရောက်တောင်ခန်းကနေပြီးဆက်သွားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဂုံးထိပ်ဖြတ်ထားတဲ့တောင်နှစ်ခုရှိတယ်အဲ့တောင်နှစ်ခုချားရောက်တာပေါ့နော်အဲ့တောင်ခန်းကအဲ့ဗန်ပွေးကနေဆိုလို့ရှိရင်16မိုင်တော့ဝေးတယ်အဲ့မှာတက်၄တက်လားမသိနော်၄တက်၄တက်လားမသိရှိတယ်တက်တွေကကျွန်တော်အမြောက်တက်တွေများတယ်အမြောက်တက်တွေအမတ236အမတ354 406ပေါ့နော်406အမတ406အမြောက်တက်တွေများအမြောက်တက်3တက်ရှိတယ်နောက်မာစခလားမသိနော်ဥတုံညာတက်လားမသိအဲ4တက်ပေါ့ဒါပေမဲ့အဲ့တက်4တွေကတက်သေးလေးတက်ကတော့တက်ရင်ဒါပေမဲ့လူနေတယ်လူနေတယ်အင်းအားနေတယ်အင်းအားမရှိဘူးအဲ့ဘာပဲဖြစ်ဖြစ်သူကတက်ရှိတဲ့နေအောင်သူပြေးပေါင်းရတယ်ပြေးပေါင်းရတဲ့အခါကျတော့အဲ့ဗန်ပွေးရနေပြီးတောင်ခန်းကိုဒါခွေးပြေးဝတ်ပြေးပြေးရတာပေါ့ဗျာနော်ခွေးပြေးဝတ်ပြေးပြေးရတဲ့ဟာအောင်မှာဗျူဟာအရဆုတ်ခွာတယ်ဟာဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ရခိုင်ပြည်နယ်တစ်ချက်ပြောအောင်မယ်နော်စကားစက်ခွန်စကားစက်ခွန်လောက်အောင်ခံနေဗျူဟာနှစ်ဗျူဟာမှုကြီးဖူကာနေဘူမှုကြီးမျိုးမြအောင်မောင်းတော့မှစာဆုံးသွားပါပြီနော်တိတ်ဆုံးသွားပါပြီ။တွားလို့ရသူဟောတွားလို့ရသူတွားပါပြီ။နော်အာကနဦးသတင်းရတယ်။အဲ့တော့ viewer မှုတော့လက်သွားပြီ။နော်စာကားဆက်ကောင်လောက်ကန်။ဒါလေးကတော့ရခိုင်သတင်းနဲ့ပတ်သက်ပြီးတစ်ချက်တက်လာတာပေါ့နော်။အဲ့နောက်ထပ်သတင်းတစ်ခုပေါ့နော်။အဲ့ဒါကဘာလဲဆိုတော့ကျွန်တော်အတွင်းရလာတာဗျာ။အတွင်းရလာ။စိတ်ဝင်စားဖို့ကောင်းတယ်။ဆရာတော်ကြီးကိစ္စ။ Winning Media ကြောင်းတိုက်ဆရာတော်ကြီးကိစ္စပေါ့နော်။အဲ့ဒီဆရာတော်ကြီးကမင်းအောင်နိုင်ကိုအာနာဆုံးဖို့ပြောဘူးလေအတွင်းထဲလာအာနာဆုံးဖို့ပြောဘူးအဲ့ဒီကိစ္စကိုကျွန်တော်တို့ဒီမာနအတိုင်းဝိုင်းရပဲဆရာတော်ကြီးတွေပဲမာနအတိုင်းဝိုင်းရပဲပြောတာပေါ့နော်မိတ်ကြားချက်ရကျွန်တော်တို့သိရတယ်အဲ့ဒါကကျွန်တော်တို့နဲ့ဆက်ဆက်တဲ့လူကြီးတွေပေါ့နော်လူကြီးတွေကမပြောပြတာပေါ့နော်ပြောပြတာအာဒါဆိုလို့ရှိရင်ဆရာတော်ကြီးကလောက်ကြံခံရတာလားဆိုပြီးတော့တန်တရားဖြစ်ပေါ်ရရှိတယ်အဲ့လိုပဲဆရာတော်ကြီးကြီးချားတဲ့မှာလည်းအဲ့ကိစ္စကိုမကြည်လဲဘူးမကြည်လဲဘူးလောက်ချက်ခံရတယ်လို့ဆရာတော်ကြီးကလည်းသုံးသပ်နေကြတယ်ပေါ့နော်အော်ဒီကောင်ကြီးကပြောရလို့ရှိရင်ဟိုပေါ့နော်ယဉ်ကျေးသောဘာသာမဲ့မဟုတ်ဘူးသူတို့ကအရင်ဆိုင်ဘာသာမဲ့ဒီကောင်ကြီးကအဲ့မင်းအောင်နိုင်အုပ်စုကဘာသာမဲ့ဒီကောင်ကဘာသာမရှိဘူးဘာသာမဲ့တော့မှကျွန်တော်တို့ဟိုအနောက်တိုင်းကဘာသာမဲ့တွေကဗျင်ကျေးတယ်လူဆန်တန်ဘူးနဲ့အညီနေကြတာမင်းအောင်နိုင်တော့အဲ့လူဆန်တန်ဖို့မရှိဘူးဒီကောင်ကြီးကလူရိုင်းနေဘာသာမဲ့လူရိုင်းနေအဲ့ကောင်ကြီးအဲ့တော့ဒီကနေ့ရွှေဘုံဖျားကြီးကိုဖြိုဆိုရင်တော့ဒီကောင်ကြီးကဖြိုမဲ့ကောင်မျိုးလေအကြောင်းမျိုးပြပြောဖျားကြီးကဟောင်းနေပြီလို့ပါတော့နော်အဲဖျားကြီးကဟောင်းနေပြီပြန်လဲအသက်ပြုပြင်ရမယ်လို့ပါတော့ဖြိုချပြီးပြန်တင်တယ်အဲ့လိုကောင်ပြောနေသေးလားဒီကောင်ကဘာသာမဲ့အဲ့တော့ဒီကိစ္စကဒါအတွင်းထဲရလာတာဖြစ်နိုင်ကြီးရှိနိုင်တယ်လို့လဲကျွန်တော်တို့ကသုံးသပ်ရတယ်ပေါ့နော်အဲ့ကျွန်တော်တို့လူကြီးတွေကလည်းဒါဖြစ်နိုင်ကြီးရှိတယ်ပေါ့နော်အဲ့လိုမျိုးပြောတယ်ဒါကတော့ကျွန်တော်တို့အတွင်းထဲရတဲ့သတင်းတစ်ခုပေါ့အဲ့တော့ဒီကောင်ကတော့အဲဒီကိစ္စကအမှန်ဆိုတော့ကန်ကြီးထိုက်တာပေါ့ဗျာကန်ကြီးထိုက်အောင်ပါပေါ့နော်ဒါပါပေါ့ဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အဲဗီဒီယိုဖိုင်လေးတစ်ခုကြည့်ရအောင်အဲဗီဒီယိုကကျွန်တော်ရဲ့ CDM ပုံမှုတယောက်ရယ် CDM ပူကြီးတယောက်ရယ်ပေါ့နော်ဒီတစ်တုံညာနှစ်ခုဆစ်စင်နဲ့ပတ်သက်ပြီးတော့မှသူတို့ရဲ့အမြင်လေးတွေပြောထားတာပေါ့နော်အဲ့ဒါလေးကျွန်တော်နားထောင်ကြည့်ရအောင်နော်ပထမပိုင်းလောက်အလေးငယ်မရပါဘူးလေပြင်ဆင်ချိန်ပူပြီးရတယ်လို့မြင်တယ်ဒီပထမပိုင်းနဲ့ဒုတိယပိုင်းကြာပါပြင်ဆင်ချိန်ပူရပြီးတော့ဒုတိယပိုင်းစတဲ့အချိန်မှာလဲ
င်းနဲ့အားနဲ့ဒီနောက်ပိုင်းမဟာမိတ်ဖွဲ့တွေသူစပင်းဒီအန်အန်အနေနဲ့ဆလာတော့တွေ့ရတယ်အဲကျွန်တော်တို့ပထမမှန်းတာကတော့ဒီ1027ဟိုစစ်စင်ရေးနဲ့ဒုတိယပိုင်းနဲ့ပတ်သက်လို့ပေါ့နော်ကျွန်တော်တို့ပြောရမယ်ဆိုတော့အဲကျွန်တော်တို့ one bet ထင်းချုပ်ထားတဲ့ပုံစံမျိုးလောက်ပေါ့နော်အဓိကအဖြစ်ကျွန်တော်တို့အဲရမခအရှိမောက်တန်းစစ်တနာချုပ်ရှိတဲ့ကျွန်တော်တို့ဒီလာရှူးနဲ့ဒီစစ်တက်ကတို့ကျွန်တော်တို့ဒီပညာတက်ကတို့ရှိတဲ့ကျွန်တော်တို့ညုံလင်းကို one bet ပြဆိုထားမဲ့သဘောလောက်ပဲကျွန်တော်တို့မြင်ရတာပါဒါနောက်ဒီဘိုးဘိုးဆိုလည်းအဲ့လိုပေါ့နော်ဘိုးဘိုးဆိုလည်းကျွန်တော်တို့ one bet ပြဆိုထားမဲ့ဒီတပိတ်ချင်းနဲ့ဘိုးဘိုးကြောင်ကိုဖျက်တော့ထားမဲ့အဲ့လိုတင်လာပြီမယ်မရီယာလိုမြန်မာမျိုးပါပါကျွန်တော်တို့ဝင်ပြီးတော့ဟိုအင်းနဲ့အားနဲ့ဝင်ပြီးတိုက်တာရှိတယ်အဲ့တော့မရေယာဆိုတာကျွန်တော်တို့မန္တလေးနဲ့ဒါ73မိုင်ဝန်းကျင်လောက်ပဲကျွန်တော်တို့ဝေးတဲ့နေရာပေါ့နော်အဲ့နေရာလေးတော့ကျွန်တော်တို့ဒါအာဒုတိယ1027စစ်စင်ရေးဒုတိယပိုင်းရောက်လာပြီပေါ့နော်ရောက်လာတဲ့ခေါ်ကျတော့မထင်မှတ်တဲ့ဟာတွေဒီကျွန်တော်တို့ထင်ထားတဲ့ဟာတွေပို့ပြီးတော့လုံလန်တဲ့နေသားကိုတွေ့ရတယ်ပေါ့နော်အခုအရင်နဲ့ရင်ကာလတွေတုန်းကလိုပဲဒါကျွန်တော်တို့မန္တလေးလောက်ထိ online အင်အားစုတွေကတိုင်းစားလက်နက်ကိုင်တွေကဝင်သိမ်းပဲနေသားမျိုးထိကျွန်တော်တို့ဒါလမ်းစာမြင်ရတာပေါ့နော်ဒီ2023စစ်စင်ရေးဟိုပြန်စတဲ့အနေအထားမှာဆိုရင်တော့ဟိုကျွန်တော်တို့ဒီစစ်ကောင်စီဘက်ကအနေနဲ့ဟိုအများကြီးဟိုတုံ့လုံခြောက်ချောင်းမှုရှိနေကြဗျ။ဟိုကြည့်ရတာဟိုစိတ်ထဲမှာဟိုစစ်သားတယောက်အနေနဲ့အဲပြန်ပြီးတော့လုပ်မယ်ဆိုတဲ့ဟာတော့ရှင်းရှင်းနေနေမှာဒါစစ်တပ်ရဲ့တက်မတော်တဲ့တိတ်ခါရပြန်ပြီးတော့ဟိုခုခံစစ်သဘောမျိုးတော့ပဲဖြစ်နေမှာဗျ။ဒါပေမဲ့စိတ်ထဲမှာတော့အကြောက်တရားတွေကြောက်စိတ်တွေဝင်နေတာကတော့တေချာပဲဗျ။အဲ့ဒါတော့တေချာတယ်။ဘာလို့ဆိုတော့ကိုယ်တိုင်လည်းဒါမျိုးခံစားခဲ့ရတာဟုတ်ငါလည်းငါပဲဒီပဲနေငါအလှည့်ရောက်မယ်ဆိုတဲ့အနေအထားမျိုးနဲ့အထင်းမှာပဲနေရတယ်ငါဖြစ်တယ်ကြောင့်ဟိုဒီမမဟိုထိုးစင်ဟိုစေပိုင်းဆိုင်ရာဟာထိုးစစ်စင်ကိုခုနောက်မှုလို့အများကြီးဖြစ်သွားနိုင်ကြတာအောက်ချီစစ်တီလေးညွာရောအပေါ်ကဟိုအုပ်ချုပ်တဲ့ဟိုခေါင်းဆောင်တွေရောဟိုအများကြီးလက်ခံမှုတွေရှိပါတယ်အဲ့အတွက်လည်းဒီဆိုရင်ဒီကြအနေနဲ့ပြရမယ်ဒီပြည်သူတွေကလည်းဒီ2029စစ်စင်နဲ့ပတ်သက်လို့ဒါအများကြီးစောင့်ကြည့်နေတဲ့အနေအထားမျိုးဖြစ်တယ်ကြောင့်မလို့လိုပဲဖြစ်ဖြစ်တိုက်ပြီဆိုတာနဲ့လုပ်ပြီဆိုတာနဲ့ဟိုကြောက်အောင်နိုင်အောင်ပြည်သူတွေကိုချပြပြီးလုပ်ပြဖို့လုပ်ပြမှာဖြစ်တယ်တဲ့ကြောင့်မလို့ပြည်သူတွေကလည်းအားပေးထောက်ခံနေတယ်လို့တွေ့ရတယ်ဗျ။အဲ့ဒီကလည်းအဲ့ဒီအကြောင်းမို့လဲဒီလက်ရှိစစ်ကောင်စီဒီလက်ရှိခေါင်းဆောင်တွေကဟိုစိုးရင်ကလည်းစိုးရင်ထိလန့်မှုတွေကဟိုကြောက်ကန်ကန်နေတဲ့ပုံမျိုးတွေ့ရတယ်။အဦးသိစိန်ကျွန်တော်တို့ဒါတရုတ်ကိုကျွန်တော်တို့ဒီသွားတဲ့ချိန်ပါတဲ့တက်တဲ့ကကျွန်တော်တို့အတိုင်းဝိုင်းတွေကသူပြန်လာလို့ရှိရင်တော့ဟာကင်ဒုတိယစာချုပ်ကိုတို့မျိုးပေါ်လာမလားဒီအပြစ်ခက်ခါရက်သွားမလားလို့ပြောလင်းကြပြီပဲ။ဦးသိဆိုင်ပြန်လာပြီးစီးတိုင်အောင်ကျွန်တော်တို့ဒါဟို1027စစ်စင်ရဲ့ဒုတိယပိုင်းကဆက်ပြီးတော့ကျွန်တော်တို့အချိန်နဲ့ဆက်သွားနေကြတယ်ဖြစ်ပါတယ်။အဲ့တော့ဒုတိယပိုင်းကတော့1027စစ်စင်ရဲ့ဒုတိယပိုင်းကတော့မျောလင်းလို့ရတဲ့အခြေအနေတစ်ခုပို့ပြီးတော့မျောလင်းနိုင်တဲ့အနေသားမျောလင်းထားတဲ့အခြေအနေတစ်ခုပို့ပြီးမျောလင်းနိုင်တဲ့အနေသားလို့ကျွန်တော်ပြောချင်ပါတယ်။အဲနောက်တစ်ခုကကျွန်တော်ဒီ DNL ပြင်ဖို့เนาะတခြားလက်နက်ကိုင်ဖွဲ့စည်းတိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေပါလာအောင်မယ်ဆိုဘယ်လိုလဲဆိုတော့ပို့ပြီးတော့မြိုင်သွားမယ်သဘောရှိတယ်။အဲ့လက်ရှိကတော့အဲ့ဒီအနေနဲ့တိုင်း TNN တိုက်နေတာတွေ့တယ်။အတော့ MND ပါလာတွေ့တယ်။အတော့ဂျန်နက်ဖွဲ့စည်းလည်းပါလာမဲ့သဘောတော့ရှိတာပေါ့နော်။သို့တော်လည်းကျွန်တော်တို့အဲ TNN နဲ့ SFPB SFA ဂျာမာတော့ကျွန်တော်တို့ပို့တိုက်မှုတွေရှိလာတော့တွေ့တယ်။ဒါတော့လည်းနားလည်မှုရှိနေတိဆောက်သွားနိုင်မယ်ဆိုတော့အချိန်အဟုန်နဲ့ဒါကျွန်တော်တို့ဆောင်ရွက်နိုင်လိမ့်မယ်လို့ကျွန်တော်တို့ထင်ပါတယ်။ဟုတ်ကဲ့ပါ။ဒီဟာကျွန်တော်တို့ CDM ဘုံမှုတယောက်ရဲ့ CDM ဘုံကြီးကြောင့်မြင်လဲ။အဲသူတို့ရဲ့သုံးသက်ချက်လေးပေါ့နော်ဒါကျွန်တော်တို့မိတ်ဆွေတွေကိုဒါအရာရှိတွေရဲ့စစ်တပ်တွေရဲ့အရာရှိတွေရဲ့သုံးသက်ချက်ကိုသိစေချင်လို့ပါဟုတ်ကဲ့အားဆိုလို့ရှိရင်ကျွန်တော်တို့ရဲ့မိတ်ဆွေဂျော်မျိုးမင်းကိုတစ်ချက်တော့ပြည့်အောင်ပါတောက်တာနောင်ချိုပေါ့အခုနောင်ချို66ဒုံးတက်ရင်အဲကို TNL ရသွားပြီဆိုတဲ့တည်င်းတွေဒါ TNL ဘက်ကအကြီးကျယ်ထုတ်ပြန်ထားတာခင်ဗျားတို့တွေ့ရပါလိမ့်မယ်အကြီးကျယ်ထုတ်ရတာတွေ့တယ် TNL ဘက်ထုတ်ပြန်ထားတာ NASA ဘက်ကလည်းဒါကိုနဲ့ပတ်သက်ပြီးတော့ဘာမှမတုံ့ပြန်ပါဘူးမတုံ့ပြန်ဘူးဆိုတော့မတုံ့ပြန်မှာတော့မှန်နေလို့ရှိမှာပေါ့ဗျာအဲ့လိုမှတ်ပေါ့နော်ဆိုတော့ TNL ကနောင်ချို66ဒုံးတက်ရင်ကိုရသွားပြီဆိုတဲ့အကြောင်းဓာတ်ပုံတွေထောက်ထားရင်ထုတ်ပြန်တယ်ထုတ်ပြန်ပြီးတော့သူတို့ကနောင်ချိုသူတို့ရပြီဆိုတဲ့ပုံစံချင်းညာတယ်ဒါပေမဲ့နောင်ချိုမှာဒုံးတက်ရင်တစ်ခုမျိုးချတက်ရင်လည်းရှိနေပါသေးတယ်နောင်ချိုမြို့ကြီးကိုသူတို့ရသွားတယ်လို့ပြောဖို့အတွက်ကိုနောင်ချိုကြီးမှာစစ်တပ်တဒတ်မှမရှိတော့မှပဲရပါမယ်အဲ့တော့နောင်ချိုကြီးမှာစစ်တပ်ကနောင်ချိုမြို့တဲမှာမဟုတ်ဘူးမြို့ရဲ့နောင်ချိုမြို့ area တွေမှာစစ်တပ်ကရှိနေပါသေးတယ်ရှိနေသေးတဲ့အတွက်တချို့တက်တွေရဲ့တက်တွေပေါင်းတာပေါ့ဒုံးတက်ရင်နဲ့တခြားတက်နဲ့တော့ပေါင်းတာမျိုးရှိတက်တွေတော့ဒီမှာဘယ်မှာတော့ညောင်ချုံမျိုးတွေမှာစစ်တပ်ကဘယ်တပ်တွေရှိသေးလို့မင်းကလည်းဗျံပဓာနဲ့မလျှောက်ပြောနော်မင်းတို့ကောင်ကြီးအဲ့ဒါပဲမင်းတို့ကလည်းအရှုံးကိုမင်းတို့ဝန်ခံရမှာတအားကြောက်တာပဲနော်ရှုံးနေပြီမရှိတော့ဘူးညောင်ချုံမျိုးမှာစစ်တပ်မရှိတော့ဘူးလို့မင်းတို့အဲ့လိုဝန်ခံရမှာတော်တော်ကြောက်နေလားအဲ့ဒါကြောက်မျိုးမင်းငါပြောသားမှာမင်းဘယ်တပ်ရှိလို့ညောင်ချုံမျိုးမှာဟမ်ဘယ်တပ်ရှိတော့ညောင်ချုံမျိုးမှာ
Now, you must don't have a serial, qua, titting high, titty lee. I who tada chowed on your child, have a serial, no? I ma, name me Jessica, don't you mean you need a sitar, she may, jerry, she may. No, I want to quit you, what you be, I get to a bone, titty lee, titting agonia, I ma, tada chowed on your child with a bone, who chowed on your child, quit you, what be in a huma, don't come with tap ye, no? From our own may I who are not to new woman, be better, she did. นี่ก็นี่เปลี่ยนมาแล้วนะคลิงกิจก็นี่เนาะป้องอะไรชื่อเอี้ยตัวป้องอะไรชื่อแต่พอพูดซิว่าแม่ๆตัวลูไลน์เนี่ยตัดออกไปดิลูไลน์เนี่ยตัดลาไปฉะออกไปเลยด้วยทีนี้ก็เอี้ยตัวไปแล้วคันอะไรก็อ้าป้องอ่ะเอี้ยตัวเปลี่ยนป้องตะนี้ไม่สู้เปลี่ยนป้องตายอ่ะไอ้ตัวบ่ผิดเลยแล้วเจ้าจงแต่โดดได้จ้าตัวเลยสุดตะเนี่ยเนาะเราพูดไอ้เนาะทีนี้20ไลน์ไหนตัวก็เราตะเกยไปแล้วเจ้าจงดีอืมทีนี้20ไลน์ไหนตัว
တုံးတရင်ကြားတဲ့ကိစ္စမှန်ပါတယ်သိပြီးတော့နိုင်ပြန်ညာဘာလို့ခုနေမှာလဲဦးမင်းတို့အဲ့တက်အစုပ်ပြတ်ထဲမှာဘာလို့ခုနေမှာမင်းတို့မရှိပြီးတာနော်အဲ့တော့မင်းတို့ကပြန်မလာနဲ့အခုမင်းတို့ကောင်တွေလိုက်ပြီးဘင်းနေတယ်နော်ဘင်းနေတယ်အဲ့တောင်ကျောတွေပုံမှာနော်လိုက်ဘင်းနေတယ်မင်းတို့အဲ့16မိုင်တော့ဝေးတာပေါ့နော်တောင်ခန်းဆိုလို့ရှိရင်နော်ခွေးပြီးဝက်ပြီးပြေးရတဲ့ကောင်တွေအဲ့ကောင်တွေလိုက်ဘင်းနေတယ်သိလားရနော်နောင်ချိုမျိုးကြီးတို့လုံးပါသွားပြီလားလို့မေးရင်တော့ရာနှုန်းပြေတော့ပြောလို့မရသေးပါဘူးသို့တော့ဒီတိုင်းဆက်သွားရင်လည်းနောင်ချိုမျိုးကပါသွားကောင်းပါသွားနိုင်သလားမေးရင်တော့ပါသွားနိုင်ပဲအခုကတက်က၄နဲ့ပြစ်တယ်၄နဲ့ပြစ်တယ၄နဲ့၄ချောင်းပြစ်ကူတာပြစ်အားတာရှိတော့တာအောက်ကတက်ကခံချရင်လည်း၄ချောင်းပြစ်ကူနဲ့အောက်ကတက်နဲ့ပေါင်းကြရတယ်တချို့ဟာတွေကထင်ထားသလိုမရှိတာရှိ၄ညာလည်း24နာရီကောင်းကင်မှာပြန်နေနေတာပေါ့ဟုတ်အဲ့လိုပဲဟိုတစ်ဖက်လူကလည်း၄ညာကြာရင်ဒရုန်းတန်ကြာရင်ဒီလိုလူကိုချဲပလိုက်တာတော့ဆိုတော့ခင်ဗျာတစ်ခါတစ်ခါပြစ်လို့တစ်ချက်ပြစ်လို့တစ်ခါကြာတစ်ချက်ပြစ်လိုက်လို့စီးပွားပြစ်စီဝါပြစီဝါပဲတူတူမယ်ဆိုရင်စီဝါဖြစ်နိုင်တဲ့ပြစ်ချက်ပြစ်ခတ်မှုဖြစ်သလားဆိုတော့မဖြစ်ဘူးပြဖြစ်တဲ့အခါကျတော့အာထင်ထားသလောက်လက်လူတပုံဘက်ကဆုံးရှုံးကြဆုံးမှုတွေထင်ထားသလောက်ဟိုအမျိုးမဟုတ်ဘူးဆိုတော့ထားတော့လက်လက်ကြီးတစ်လုံးမှာပြစ်လိုက်လို့ရှိရင်လူ100သေးရမယ်ဆိုတဲ့နေမှာ100မသေးဘူး100ရောက်လောက်ပဲတည်တည်အဲ့ခါကျတော့100ချိန်ပြစ်မှာဆိုတော့ဘလို့လို့ဖြစ်နိုင်မလဲပေါ့ဗျအဲ့ဒါမျိုးပေါ့မင်းအဲ့ Telegram Channel ထဲဝင်ကြည့်ဟောရအောင်ဟာမင်း100မပြောနဲ့မင်းကထောင်းချီထောင်းချီတယ်နော်နော်ဟိုလင်းရုံအစာကောက်တာကမှဟို PDF တွေဘလောက်တေကုန်ပြီဓာတ်ပေါ်ကြီးမကောက်နိုင်ဘူးလို့ပြောတော့မင်းပြန်ဝင်ကြည့်အောင်ဟာမင်းနဲ့မင်းဘောမတွေနဲ့ရတော့မဟုတ်တော့ဟုတ်နေပြီမင်းတို့တောက်တလွဲတွေပဲเนาะဝင်ကြည့်အောင်မင်းอ่ะအာခုကောင်တွေမင်းမော်ဒီလေးပါလေးပေးလေကွာကြောင်ရုံးမင်းဘယ်လိုပုံစံမျိုးပြောချင်တာတန်ရန်ကိုတက်နေတဲ့ short တက်တဲ့ဘူးလို့ကျွန်တော်ကြံပေးချင်တာတန်ရန်ကိုနည်းနည်းအောင်ဆိုင်ဖို့တော့လိုပြီးလို့ကျွန်တော်ထင်တယ်ဟိုတန်ရန်ကိုဝရီကမျက်စိပြင်နေတယ်မျက်စာပြင်နေတယ်လို့ကြားပါတယ်ဟေးမင်းခုကြင်ညာပြီးတဲ့အချိန်မှာတန်ရန်ကိုဝရီကဝင်ရောက်ပြီးတော့မှနေရာယူတက်ဆွဲလိုက်ပါပြီเนาะကြည်တဘောင်းမှမဖောက်ခွဲနဲ့เนาะကြည်တဘောင်းမှဖောက်ခွဲနဲ့အေးစီလင်အင်အားပြပြီးတော့ဟဲ့ကောင်ကြီးမင်းတို့เนาะပါဇက်ပိတ်တာတခွန်းမှမဟာနဲ့เนาะတန်ရန်ကိုစင်မီကူးမှဆိုလို့ငါလာဝင်နေတာเนาะမင်းတို့တခွန်းမှမဟာနဲ့เนาะမင်းတို့အပေါ်ကနေအပေါ်စီကနေလာတာเนาะပေါ်စီကလာပြီးဝင်ပြီးနေရာယူတာမင်းတို့ဘာတခွန်းမှမဟာနဲ့ဒါတော့မှဟိုမင်းအောင်လိုက်ကအိမ်ကနေပြီးတော့အဲတန်ရမ်းမှာနေရာဝင်ယူနေတဲ့ဘဝတက်သားတွေကိုမှစံပြုတ်လာတိုက်ချင်လို့လည်းပြောနေတယ်နော်ဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုကဒီနေ့ဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျ